ကျွန်တော်တို့ရဲ့ခန္ဓာကိုယ်ဟာကြီးထွားမှုနဲ့အတူအချိန်ကာလအလိုက်ပြောင်းလဲမှုလို့ဖြစ်ပေါ်လာပါတယ်။ Free Radical တွေအားဆိုရင်ခန္ဓာကိုယ်အစိတ်ပိုင်းတွေရဲ့ဆဲတွေ DNA တွေအထိပျက်စီးမှုတွေဖြစ်ပေါ်နေပါတယ်။ Free Radical တွေရဲ့ပျက်စီးမှုကြောင့်ကျွန်တော်တို့ဟာရှိတဲ့အရွယ်ထက်ပိုပြီးပိုမင်းရင့်ရုံစေတဲ့အရေးအကြောင်းတွေဖြစ်ပေါ်နေပါတယ်။အဲ့ဒါပြင်အဆိုးဆုံးကတော့လူများစွာရဲ့အသက်ကိုနှုတ်ယူနိုင်တဲ့ယောဂဇိုးတွေကိုလည်းဖြစ်ပေါ်နေပါတယ်။ခန္ဓာကိုယ်အတွင်း Free Radical တွေဖြစ်စေတဲ့အဓိကအကြောင်းရင်းတွေကတော့မိတ်ဆွေတို့နေ့စဉ်ဖြတ်တန်းနေရတဲ့ဘဝနေထိုင်မှုပုံစံနဲ့နေ့စဉ်ကြုံတွေ့နေရတဲ့အရာတွေကြောင့်ပဲဖြစ်ပါတယ်။ဥပမာလေထုညံ့ညမ်းမှုနေ့စဉ်အစားအသောက်ထဲမှာပါတဲ့ဓာတုပစ္စည်းတွေအရက်ဆေးလိမ့်ငွေအနံ့အသက်ဆိုစိတ်ဖြည့်ဆည်းမှုတွေဟာအသက်အရွယ်ကြီးရင်လာတာနဲ့အမျှစူဆောင်းမှုလည်းပုံမှန်များပြားလာပါတယ်။အဲ့ဒါအပြင်တစ်ဖက်မှာလည်း free radical တွေကိုခုခံတားဆီးပေးတဲ့ antioxidant ဓာတ်တွေဟာစက္ကန့်နဲ့အမျှရော့ချလာပါတယ်။ Success Mode Being Company ကfree radical တွေကိုခုခံတားဆီးပေးနိုင်တဲ့ antioxidant အများဆုံးနဲ့အကောင်းဆုံးသဘာဝတက်ဆက်တစ်မျိုးကိုပေါ်ထုတ်လိုက်ပါပြီ။အယောင်၅ယောင်ပါဝင်တဲ့အသီးနှံအမျိုးပေါင်း120ကျော်ပါဝင်ပါတယ်။အဲ့ဒီအသီးနှံတွေကတော့အရန်တန်ဖိုးကြီးပြီးကမ္ဘာအဆင့်ကြီးစနစ်တကျဆိုက်ကျူးထားတဲ့400ဒီမှာမှတစ်ကြိမ်ဆောင်ဆိုင်ပြီးသုခုရတဲ့အသီးပင်တွေပဲဖြစ်ပါတယ်။အဲ့ဒီအသီးနှံတွေနဲ့တူနေပေါင်း400ကျော်ရှိပြီဖြစ်တဲ့သဘာဝမင်းနရယ်စီအဖြစ်ပါဝင်တဲ့ထိုင်းဝမ်နိုင်ငံကသံမွန်လိတ်လို့ခေါ်တဲ့ရေကန်တွေကိုစီးဝင်နေတဲ့သဘာဝရေအရင်းမြစ်များနဲ့ပေါင်းစပ်ပြီးပေါ်ဆက်ထားခြင်းဖြစ်ပါတယ်။အဲ့ဆိုဒီအင်ဇိုင်းဖြစ်လာဖို့အတွက် Biosyn Biotech Technology နဲ့အခုတန်လာတဲ့ပါဝင်ပစ္စည်းနှစ်မျိုးကိုကောင်းမွန်စွာပေါင်းစပ်ထုတ်လုပ်ထားပါတယ်။ပထမအဆင့်လုံဆောင်ချက်ဖြစ်တဲ့ SOG Generation and Oryx Schools Creation အဆင့်ကိုလုံဆောင်ပါတယ်။probiotic new 40ပါတဲ့ကုန်ညံတွေကိုနှစ်ပေါင်း3000ကျော်စက်တန်းရှိတဲ့ဂျပန်နိုင်ငံရဲ့ရှီဟောင်းကမ်မခိုရီသစ္စာစီတွေနဲ့ရက်60ကျား free radical တွေကိုခုခံတားဆီးပေးနိုင်ပြီးအနံ့ရတာနဲ့ပြည့်စုံတဲ့ SOD enzyme ဖြစ်ကိုပြောင်းလဲပေးပါတယ်ဒုတိယအဆင့်လုံဆောင်ချက်ဖြစ်တဲ့ Japanese process အဆင့်ကိုလုံဆောင်ပါတယ်SOD ကို electronic system နဲ့ထိန်းချုပ်ထားသောကန်ထဲမှာနောက်ထပ်ရေပေါင်း60ထားပြီးပုံမှန်ကောင်းမွန်တဲ့အာမိတ်တင်ရရှိစေဖို့ boost လုပ်ပေးပါတယ်။ဓာတ်ရအဆင့်လုံဆောင်ချက်ဖြစ်တဲ့ gel alcohol process အဆင့်ကိုလုံဆောင်ပါတယ်။ SOD မှာ alcohol ထက်လုံးဝမပါရှိစေဖို့နောက်ထပ်ရေပေါင်း60ကျား QC လုပ်ပြီးနောက်ထပ်ရေပေါင်း180ကျားအောင်အဆင့်မြင့်ဤပညာတွေနဲ့ပေါင်းစပ်ထုတ်လုပ်ပြီးတဲ့နောက် free radical တွေကိုတားဆီးကာကွယ်ရမှာအကောင်းဆုံးဖြစ်တဲ့ SOD enzyme ကိုရရှိပါတယ်။SOD အစက်တိုင်းဟာခန္ဓာကိုယ်တစ်ခုလုံးရဲ့အစိတ်ပိုင်းတိုင်းအတွက် free radical ရဲ့ရန်ကကာကွယ်ပေးနိုင်ပါတယ်။ SOD ကိုပုံမှန်တောက်ပေးခြင်းအဖြစ်အရေးအကြောင်းတွေကိုရော့ချစေပြီးပြန်လည်နှုတ်ပြူစေမှာဖြစ်တဲ့ဖြင့်ပုံမကောင်းမွန်တဲ့ကိုယ်ခံအားနဲ့ယောဂါဆုံးမြဖြစ်ခြင်းမှာကာကွယ်ပေးပြီးမိတ်ဆွေတို့ကိုအကောင်းမွန်ဆုံးသောကျန်းမာခြင်းကိုပိုင်ဆိုင်ထားတဲ့သူတယောက်ဖြစ်ပြောင်းလဲပေးနိုင်ပါတယ်။ SOD ကိုဂျာမနီနိုင်ငံတက်ခွဲကမ်းမှာဓာတ်တိုးဆန့်ကျင်ပေးနိုင်တဲ့ antioxidant ဓာတ်အများဆုံးနဲ့ Oryx ကိုအမြင့်ဆုံးကုန်ပစ္စည်းအဖြစ်အာမခံချက်ရရှိထားပါတယ်။SOD for your healthy and aging. Masterpiece Product.